မင်္ဂလာပါရှင် The Reader Burmese Channel မှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမယ့်စောင်းပါဠိကတော့ကိုယ်ရဲ့ရေးသားထားတဲ့အခက်အခဲကိုတောင့်ခံနိုင်သောစိတ်ဆိုတဲ့စောင်းပါဠိပဲဖြစ်ပါတယ်ရှင်အခက်အခဲကိုတွေ့ကြုံရတဲ့အခါဘယ်လိုဖြတ်ကျော်ရမလဲဆိုတာထက်အရင်ဆုံးအခက်အခဲပေါ်မှာဘယ်လောက်ထိတောင့်ခံနိုင်တယ်လဲအခက်အခဲနဲ့ရင်ဆိုင်ရတဲ့အခါကိုယ်စိတ်ကဘယ်လောက်ထိတည်ငြိမ်နိုင်တယ်လဲဆိုတာကပိုအရေးကြီးပါတယ် အသက်ရှင်နေသည်အခက်ခဲတွေကတော့တွေ့နေအောင်မှာပါကိုကဘယ်နာကိုပဲရောက်နေနေမတူညီတဲ့အခက်ခဲတွေကတော့ရှိနေအောင်မှာပါဘဝမှာအခက်ခဲတွေတစ်ချိန်မဟုတ်တစ်ချိန်ကြုံတွေ့ရတတ်ပါတယ်အခက်ခဲကိုကြော့ဖြတ်နိုင်ဖို့ဆိုရင်အရင်ဆုံးဒီအခက်ခဲကိုဘယ်လောက်ထိတောင့်ခံနိုင်တယ်လဲဆိုတာကပိုပြီးအရေးကြီးပါတယ် အခက်ခဲပေါ်မှာထားတဲ့စိတ်အမြင်ကဘလောက်ထိမှန်ကန်ပြီးအံဝင်ခွင့်ကျဖြစ်တယ်လဲဆိုတာကိုဆိုလိုတာပါဘလောက်ထိအောင် proper ဖြစ်တဲ့အတွင်းစိတ်ရှိတယ်လဲဆိုတာကအရေးကြီးပါတယ်ကျွန်တော်တို့ဘဝမှာအခက်ခဲပေါင်းများစွာကိုတွေ့ကိုတွေ့ရမှာပါရှောင်လို့လည်းမရပါဘူးမတွေ့ချင်လို့ကိုမရတာပါလူတိုင်းလဲတွေ့ရမှာပါ အမြဲတမ်းအစဉ်ပြေနေတဲ့သူဆိုတာရုပ်ရှင်ထဲမှာတောင်မရှိပါဘူးအဲ့တော့ကိုယ်တိုင်ကြုံတွေ့လာရပြီဆိုရင်လေကိုတယောက်တည်းမဟုတ်ဘူးဆိုတာကိုသဘောပေါက်ထားဖို့လိုပါတယ်ကိုတဲ့ဆိုးတဲ့သူတွေတောင်ရှိပါတယ်ကိုဘေးနာကလူတွေတာမတ်အခက်ခဲတွေရင်ဆိုင်ရတဲ့အခါအာတင်ထားစိတ်တက်မကြနဲ့လို့အားပေးလို့ရပါမယ်ဘဝနဲ့ရင်ပြီးဆုံးရှုံးရတဲ့အခက်ခဲတွေကိုတွေ့ကြုံရတဲ့အခါ ဘလောက်ပဲအတင်းထားပါစေမှန်ကန်တဲ့အမြင်ဝိုက်စ်အတန်ရှင်တင့်လျော်တဲ့အတွေးပရော့ပါအတန်ရှင်မရှိရင်အစင်မပြေပါဘူးဒီလိုအခက်အခဲမျိုးတွေကကိုယ်တိုင်ခံစားမှုမှသိရလိုပါကိုအရင်ချစ်တဲ့သူကခွဲသွားတာမျိုးယုံကြည်မှုအလွဲသုံးစားလုပ်ခံရတာမျိုးအားလုံးအစဉ်ပြေနေမှာကိုယ်တိုင်ဒါမှမဟုတ် မိသားစုတွေကတယောက်ယောက်ကကျမ်းမာရေးပြဿနာကိုရင်ဆိုင်ရတာမျိုးအယံအတ္တဆံပြီးအနိုင်ယူတတ်တဲ့လက်တွဲပေါ်ကိုတီးခံပြီးပေါင်းသစ်နေရတာမျိုးဘဝကိုဘာလို့ရမှမသိလမ်းပြောင်းနေတာမျိုးကိုဘဝကိုကျေနပ်မှုမရှိအားငယ်ပြီးကိုကိုကိုအတုံးမကြဘူးလို့မြင်နေတာမျိုးမလုပ်ချင်တာတွေကိုလုပ်နေရတာမျိုး ဖြေမဆင်နိုင်လောက်တဲ့ဆုံးရှုံးမှုတွေနဲ့ရင်ဆိုင်ရတာမျိုးစားတဲ့ပြဿနာတွေကိုရင်ဆိုင်နေရတာဟာဘဝမှာကြီးမားတဲ့ဝင်တုံးကြီးတစ်ခုပါပဲကြီးမားတဲ့အခက်အခဲပဲဖြစ်ဖြစ်ငယ်တဲ့အခက်အခဲပဲဖြစ်ဖြစ်အခက်အခဲပြဿနာတွေနဲ့ရင်ဆိုင်လာရပြီဆိုရင်အရင်ဆုံးကိုယ့်ရဲ့စိတ်ကစပြီးပြိုလဲပါတယ်အရင်ဆုံးကိုကြမှာဒီလိုဖြစ်နေပါလားဆိုတဲ့ကိုကိုကို victim တယောက်လိုခံစားမိတတ်ပါတယ်ပြီးရင်ကိုကိုကိုနဲ့ပတ်ဝန်းကျင်အပေါ်တန်တရာဝင်ပြီး overthinking တွေစပြီးဖြစ်တတ်ပါတယ်တချို့တွေမဟုတ်တာတွေလုပ်နေပြီးအစဉ်ပြေနေပေမဲ့ကို့မှာတော့ကောင်းတာတွေလုပ်နေပြီးဆိုးရွားမှုတွေနဲ့ကြုံတွေ့နေရတဲ့အခါဒီလိုမျိုးတွေတွေးမိတတ်တာသဘာဝပါ အဲ့လိုအတွေးလွန်ခြင်းကနေပဲကြုံတွေ့နေရတဲ့အခြေအနေတွေကိုလုံးဝလက်မခံနိုင်မဲကိုကိုကိုဆူဆိုက်လုပ်တာမျိုးတွေအထီးပါရှိပါတယ်အခက်အခဲကိုဖြတ်ကျော်ဖို့ဆိုတာမပြောနဲ့တောက်ခံနိုင်ခြင်းတောင်မရှိပဲဘဝကိုအရှုံးပေးသွားတဲ့သူတွေမှအများကြီးပါတချို့တွေလဲရောဂါတစ်ခုခုရှိတယ်လို့သိလိုက်ရတဲ့အခါတည်ခြင်းစိတ်ပေါက်ပြီးကိုကိုကိုတေလူလို့သတ်မှတ်တာတွေတောင်ရှိပါတယ် တချို့တွေလည်းအရှုံးနေနေရင်ဆိုင်ရတဲ့အခါအရက်တွေဖိတောက်ပြီးဘဝကိုရေစုံမျောပြစ်ကြပါတယ်ဒီလိုမျိုးဆိုးရွားပါတယ်ဆိုတဲ့အခြေအနေတွေကနေရုံးထွက်နိုင်သူတွေလည်းအများကြီးရှိပါတယ်မှန်ကန်တဲ့အကြံပေးမှုအားပေးမှုတွေရခဲ့ကြတာလည်းပါပါတယ်ပြီးတော့သူတို့ရဲ့ proper attention ကြောင့်ပါပဲဗုဒ္ဓဘာသာမှာယောနိသောမနတိကာရဆိုတဲ့စကားလုံးရှိပါတယ် နှလုံး သွင်း မှန်ကန် ခြင်း လို့ အထိပ္ပယ် ရပါတယ် wise attention သို့မဟုတ် proper attention ပါ ဘဝမှာ desirable object နှစ်သက်စရာ ကောင်းတဲ့ အရာ တွေ undesirable object ဆိုတဲ့ မနှစ်သက်စရာ ကောင်းတဲ့ အရာ တွေ ကို တွေ့ရမှာပါ အစဉ်ပြေနေတာပဲဖြစ်ဖြစ် အခက်အခဲတွေ နဲ့ တွေ့နေရတာပဲဖြစ်ဖြစ် နှလုံး သွင်း မှန်ကန်နေဖို့ လိုအပ်ပါတယ်
Te, a care carry, so show murigo. Lurai, don't do yada pare. Go de out him a ho babu. Go de, sore, dure down shire. Nata ma, di lo piare, sore. Angera muri, meshi de mabu. Ne, mamoebu. The cho at the lese lauti, say emu, musungu, canza gaya bime. Lese now by, o gangaune, dure le shibare. The churi, nebawa, chachan tata, niabime, as you are yawte a car, me ba, si ba yi, pulebi, the bawa long, bime baban, luxa niare, durile, shibare. Say ye bime, me tazu tata, wuone, the bion shishu niare, durile, shidalu, chana bime, pulau niare, poa murigule, jani, durile, shibare. The chule, joga, suji de kugani, tata, piauke lara, mule, shibare. Pioche Muriga, Mamie de Lou, say say ye Murigale, Mamie Piamabu. Natal de Sangagani, Natal ne say di, Piozia gang et lao. Natal ne satin, not by, say machami, ziari babe. Palube pipi, tarigale, Mamie busura, the tavu lu apare. Dajao, cacarine, duri a car, di ijariga, Mamie busurago, nalon de mi canaye, shibu lu apare. Don. Pay a yago ma a so mayabu. Pawama go longa matanine, chainiri shibare. Jadi udu puraro. Tima pa ma motani radugani sapi. Nyama pima mui payararo. Moya pa yoga de kushiraro. Jama ye chute lararo. Seere mitazuma muiraro. Sare. Gorai so mayare. Tabawa diari mnyaji babe. Biro, Miamananga maso ye me pietam yubo. Me pielu, tie senile, lagababe. Piachinai, pianirago. Baduma, doatailule, mayabu. Dago doabi senile, go sing ye arabe, shire. Gape daru, internet lime macaunaru relay, a dudu babe. A chaini rigu, bianle lumiare car. Go ye segube, bianle yamaba. Bari pillara le surate, below the bo tayame, suraga, bobi, ye jibare. Bitanarigo, pie shimbute, the ye a dririgo, pile on josare a car, bitana, do well out, pile daughter bari. 80-20 rusura, jabumava. Bawama, pillare, pietana, nase, yagai no lape, shire, so ye. Go ye, say jow, shise, yagai no tea, ji twada bari. Aloma, simapi pilalu, a jetri mu on thou. A yoto, me money, tatamigo, jaina ye, me dazu pitanati, pitwada darile, shibare. Ama, simapi pilare, siama dioga, do doda rigu, jaunari po, jaiji, bonchabu, lo ye, de be moni, siama dio, pila naimare. Yoga, de kushiragu, tilailu, say si ye ragani, yoga, chini busu gonale, mane babu. The cho yariga, go bama matanai mavu sone, a tui lumbi, say say any me so ye, tetanaga, borang jila de pare. Dajao, boama, go longa matanine, a chainiri, miaji shire surago, lacan tabu lubare. Jo labi so ye lay, de, ludai a keke sura shire, ne, balo a ya mamma miebu. Though, Pe yago ma, so mayabu sure, a chaton jago, maman gangan, a lone to nimbu, lubare sure a jango, de sepi layavare she. Nadora, simpe jare, dumia alungu, jesu tu de shibare. Nautale, gauno yaya, bohudu da yazime, a joshizime, sama galirigo, juice gauno, din sepio mamo, samyona sinjabao she.